ရက်နေ့အတွက်ည8:00 နာရီသတင်းကိုကြေညာပါရမရှင်။သတင်းကောင်းစဉ်17ရက်နေ့ညနေ6:00 နာရီတွင်နေအိမ်ရှိ Hubwire ရဲ့ technology မြင့်မားတဲ့စင်ဆာကင်းကြီးကိုဖောက်ထွင်းမှုဖြစ်ပွားခဲ့တဲ့ဖြစ်ရပ်။ဒီဖြစ်ရပ်မှာဆိုရင်တော့ဖြစ် technology မြင့်မားတဲ့စင်ဆာကင်းဆေးပေါက်ကြီးကိုတခိုးမှဖောက်ထွင်းခဲ့ပါတယ်။ဒါပေမဲ့ CCTV မှတ်တမ်းတွေအရမှာတော့အချိန်တော်တော်ကြာဖောက်ထွင်းပြီးနောက်ပိုင်းမှာတခိုးကခြေကုန်လက်ပန်းကျပြီးတော့ဖောက်ထွင်းလို့မရခဲ့တာကြောင့်လက်လျှော့ပြီးတော့ပြတ်ထက်သွားတယ်လို့သိရပါတယ်။ဘာကြောင့်တခိုးကလက်လျှော့ခဲ့ရဆိုတာကိုလေ့လာဆန်းစစ်ကြည့်တဲ့အခါမှာတော့ Hubwire ရဲ့စင်ဆာကင်းဆေးပေါက်ကြီးရဆိုရင်တော့ဖြစ်၄ချိန်အားဖြင့်355 kg ရှိပြီးတော့မိနစ်ခန့်နိုင်အားမှာလည်း1000 ဒီဂရီဆဲစီယပ်မှာ6နာရီအောင်ခံတယ်လို့သိရှိရပါတယ်။ဒါရင်မကသေးပါဘူးမျက်နှာစကန်ကိုအသုံးပြုပြီးတော့ဖွင့်လို့ရတဲ့ Face Sensor LCD စက်ခွင့်လည်းပါသေးတယ်လို့သိရှိရပါတယ်။သူ့ရဲ့ပိုတိုက်တော့ချက်တရားဆိုရင်တော့ဖြစ်10ခုထိအောင်ပါတဲ့အတွက်ကြောင့်မို့လို့လွယ်ကူဖောက်ထွင်းနိုင်မှာမဟုတ်ဘူးလို့သိရှိရပါတယ်။ဒီလိုနည်းပညာမြင်မာပြီးတော့ခိုင်ခံ့လုံခြုံမှုရှိတဲ့အတွက်ကြောင့်မလို့တခိုးကလက်လျှော့သွားခဲ့ရပဲဖြစ်ပါတယ်။ဒါကြောင့်လူကြီးမင်းတို့အနေနဲ့ဖြစ်လေဒီဖြစ်ရပ်ကိုနမူနာယူပြီးတော့တမိုးကြီးပစ္စည်းတွေပိုင်ဆိုင်ထားတဲ့သူတွေအနေနဲ့ Hubwire က technology မြင်မာပြီးတော့လုံခြုံစိတ်ကြမှုအပြည့်ပေးနိုင်တဲ့စင်ဆာကင်းဆေးပေါက်ကြီးကိုဝယ်ယူသင့်ကြောင်းတိုက်တွန်းရင်းနဲ့ဒီသတင်းကိုဒီမှာပဲသုံးသပ်လိုက်ပါတော့မယ်ရှင်။